Hello မင်္ဂလာပါကျွန်တော်တို့တွေ့ရကြပြီအဲ့တော့ဒီဗီဒီယိုမှာတော့ကျွန်တော်ဂရိပေးထားခဲ့တဲ့အတိုင်းပဲ AI ကိုသုံးပြီးတော့မှပတ်စံဘယ်လိုရှာရမလဲဆိုတဲ့အကြောင်းကိုကျွန်တော်ဒီနေ့ပြောမှာဖြစ်ပါတယ်โอเคဒီကြောင်းလေးပြောခင်မှာကျွန်တော်တို့ဒီ PS မြန်မာကနေပြီးတော့အခုလိုမျိုး online ငွေရှာတဲ့အကြောင်းတွေ digital marketing အကြောင်းတွေ forex trading အကြောင်းတွေ crypto အကြောင်းတွေဒါတွေကိုပုံမှန်တင်ဆက်နေဖြစ်တဲ့အတွက်ဒီအကြောင်းအရာတွေကမိတ်ဆွေကိုစိတ်ဝင်စားစေရဆိုလို့ရှိရင်ကျွန်တော်တို့ကို subscribe ကျွန်တော်လုပ်ခဲ့ပေးပါဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတော့မှသဘောကျရဆိုလို့ရှိရင် like လေးပေးခဲ့လို့ရပါတယ်နော်โอเคတော့ကျွန်တော် AI တော့ကျွန်တော်တို့အခုချိန်မှာလူပြောအများဆုံးလို့ကျွန်တော်ပြောလို့ရတယ် AI ကိုသုံးပြီးတော့လုပ်တယ်တရားလုပ်တယ် ChatGPT တို့ကျွန်တော် Midjourney တို့ဒါတွေကအများကြီးကျွန်တော်တို့ပြောနေတာကြားရတယ်ပေါ့နော်အဲ့တော့ဒီနေ့ဒီဗီဒီယိုမှာကျွန်တော် AI ရဲ့အသုံးဝင်ပုံတခြားအသုံးဝင်ပုံတွေကျွန်တော်မပြောဘဲနဲ့ online ကနေပြီးတော့ငွေဘယ်လိုရှာမလဲဆိုတဲ့အကြောင်းကိုပဲ focus လုပ်ပြီးကျွန်တော်ပြောမှာဖြစ်ပါတယ်အဲ့တော့ကျွန်တော် AI ကိုသုံးပြီးတော့မှငွေရှာဖို့တဲ့နည်းလမ်းတွေကကျွန်တော်အများကြီးရှိတယ်လို့ပြောလို့ရတယ်အဲ့ဒီနည်းလမ်းတွေထဲမှာကျွန်တော်ကနည်းလမ်း၅ခုကိုလောလောဆယ်ထုတ်ပြီးတော့ကျွန်တော်ပြောမှာဖြစ်ပါတယ်ပထမနံပါတ်1နည်းလမ်း content creation ဆိုတော့ content creation ဆိုတဲ့နေရာမှာကျွန်တော်က AI ကိုသုံးပြီးတော့မှ content တွေ create လုပ်တာကိုပြောချင်တာပေါ့ဆိုတော့ဒီ content creation ကိုကျွန်တော်က၃မျိုးလောက်ကျွန်တော်ပြန်ပြီးတော့ခွဲလို့ရမယ်ပထမတစ်မျိုးကကျွန်တော် copywriting စာရေးတာအဲ့တော့စာရေးတဲ့အခါမှာကျွန်တော်တို့ကအရင်တော့လိုမျိုးကျွန်တော်တို့ဒီစာတွေရေးဖို့အတွက်ကိုအစားအဆုံးကျွန်တော်စဉ်းစားနေကြမလို့တော့ဘူး AI ကိုကျွန်တော်တို့သုံးပြီးတော့မှ copy တွေရေးလို့ရလာတယ်ကျွန်တော်အရောက်ကျွညာစာတွေရေးလို့ရလာတယ်အထူးသဖြင့်ကျွန်တော်တို့ဒီ English ဘာသာနဲ့ဆိုလို့ရှိရင် English လိုရေးတဲ့ copy တွေဆိုလို့ရှိရင်ပို့ပြီးတော့လွယ်တာပေါ့ကျွန်တော်မြန်မာလိုကြတော့ဘာသာတော့ပြန်ရအောင်ပါပေါ့နော်ဒါပေမဲ့မြန်မာလိုရေးမယ်ဆိုရင်တော့မှပဲဘယ်လိုအကြောင်းအရာမျိုးကိုရေးရမလဲဘယ်လို content မျိုးတွေကိုရေးရင်ကောင်းမလဲဆိုတာမျိုးကိုကျွန်တော်တို့ဒီ ChatGPT လိုမျိုး AI tools တွေကနေပြီးတော့အကြံဉာဏ်ယူလို့ရလာတယ်အဲကျွန်တော် copywriter အနေနဲ့အလုပ်လုပ်လို့ရတယ်အဲ့တော့ agency မှာလုပ်လို့ရမယ်ဒါမှမဟုတ် service တွေပေးလို့ရတယ်ကျွန်တော် copywriting service ပေးလို့ရမယ်ဒါမှမဟုတ်လို့ရှိရင် copywriting freelance အနေနဲ့လုပ်လို့ရမယ်ပေါ့နော်အဲ့တော့ကျွန်တော် Fiverr လို့ကျွန်တော် website တွေမှာတွားပြီးတော့မှကိုက seller အနေနဲ့ sign up လုပ်ပြီးတော့ copywriting service ကိုကျွန်တော်တခြားသူတွေကိုပေးလို့ရတာမျိုးတွေရှိလာမယ်အဲ့ဒီ content creation အောက်မှာရှိတဲ့ဒုတိယအပိုင်းကကျွန်တော် design ပိုင်းအခုကျွန်တော်တို့ပြောကြတဲ့ Midjourney တို့နောက် DALL-E တို့တခြားကျွန်တော်တို့ဒီ design ထုတ်ပေးနိုင်တယ်ဥပမာ Canva တို့ဘာလို့မှဆိုလို့ရှိရင်လည်းကျွန်တော်တို့စာရေးလိုက်လို့ရှိရင်အဲ့စာကို design ပုံပြောင်းပေးနိုင်တဲ့ကျွန်တော်တို့ service တွေလည်းရှိနေပြီဆိုတော့အဲ့လိုမျိုးဟာမျိုးတွေကိုအသုံးပြုမှကျွန်တော်တို့ design တွေဖန်တီးလို့ရလာအဲ့တော့အခုအချိန်မှာ AI ကကျွန်တော်တို့ commercial design ဖန်တီးပေးဖို့နည်းနည်းလေးခက်သေးတယ်ဥပမာဆိုကြပါစို့ကျွန်တော်ကငါဘယ် brand အတွက်ကိုဘယ်သူတွေကိုကြော်ညာခြင်းတယ်လို့ကိုကရိုက်ထည့်လိုက်လို့ရှိရင် design တစ်ခါလေးဆွဲပြီးတဲ့ service မျိုးလောလောဆယ်မရှိသေးဘူးပေါ့နော်ဒါပေမဲ့ကျွန်တော်ကနောက်ပိုင်းမှာတော့ရှိလာလိမ့်မယ်အခုလောလောဆယ်မှာကိုပဲအဲ့လိုမျိုးတစ်ခါလေးဆွဲပေးတဲ့ဟာမျိုးမရှိဘူးဆိုရင်တော့ inspiration တွေကျွန်တော်တို့ယူလို့ရနိုင်တယ်ဥပမာကျွန်တော်တို့ရဲ့ဒီကိုယ့်ဟာကိုလက်နဲ့ဆွဲရမယ့်ကိစ္စမျိုးလက်နဲ့မဆွဲတော့ဘဲနဲ့ပုံလေးထည့်ရုံနဲ့လောက်ပဲပေါ့နော်ဥပမာဆိုကြပါစို့စာလေးရေးထားမယ်အကွက်လေးခြံထားမယ်အဲ့ဒီအကွက်နေရာမှာပုံထည့်မယ်အဲ့ထည့်မဲ့ပုံကို AI ကိုတွားပြီးတော့ generate လုပ်ခိုင်းမယ်အဲ့လိုမျိုးနဲ့ကျွန်တော်တို့လုပ်လို့ရတယ်ဆိုတော့ဒီ AI design ဖန်တီးတဲ့နေရာမှာလည်းခုနကလိုပဲ freelance နဲ့ကျွန်တော်တို့ငွေရှာလို့ရမယ်ပြီးရင် service တွေပေးလို့ရမယ် agency လုပ်လို့ရမယ်ဒါမျိုးတွေကျွန်တော်လုပ်လို့ရနိုင်တယ်နောက်ဒီ content creation အောက်မှာရှိတဲ့နောက်ဆုံးတစ်ခုကကျွန်တော် YouTube video တွေဖန်တီးတာအခုမိတ်ဆွေကြည့်နေတဲ့ YouTube video လိုမျိုးကို AI ကိုဖန်တီးခိုင်းလို့ရတယ်ဥပမာဒီ YouTube video မှာဘာတွေပါမလဲဆိုတော့ဗီဒီယိုရဲ့ outline ပေါ့နော် outline ကိုအရင်ဆုံး AI ကိုကျွန်တော်ဆွဲခိုင်းလိုက်မယ်ဘာပြီးရင်ဘာပြောရမယ်ဆိုတဲ့အကြောင်းပြီးရင်အဲ့ outline ပေါ်မှာအခြေခံပြီးတော့မှပြောမယ့်စကားအားလုံးကိုလည်း script အစအဆုံးကိုလည်း AI ကိုရေးခိုင်းလို့ရတယ် ChatGPT ကိုရေးခိုင်းလို့ရတယ်ပြီးရင်အဲ့စာတွေအကုန်လုံးကိုကျွန်တော်က text to speech စာကနေပြီးတော့အတန်ပြောင်းတဲ့ text to speech software တွေကနေပြီးတော့ကျွန်တော်တို့အတန်ထုတ်ပြီးလို့ရတယ်အဲ့လိုမျိုး text to speech software တွေအများကြီးရှိတယ်ဆိုတော့အဲ့ဒါမှလူနဲ့တကယ်ကြီးတူတဲ့အထိကိုလုပ်နိုင်တဲ့ဟာမျိုးတွေရှိတယ်ဆိုတော့နောက်ကျမှကျွန်တော်တို့အဲ့ဒီ tools တွေတစ်ခုပြီးတစ်ခုကိုကျွန်တော်ဒီ channel ကနေပြီးတော့မှဖြည်းဖြည်းချင်းပေါ့နော်ဟိုမှာ YouTube video တစ်ခုအစားဆုံးဘယ်လိုဖန်တီးမလဲဆိုတဲ့ပုံစံမျိုးအဲ့လို video မျိုးတွေကျွန်တော်လုပ်တော့ဖို့ရှိပါတယ်စိတ်ဝင်စားရဆိုလို့ရှိရင် comment မှာ yes လို့မှတ်ခဲ့ပြီပါနော် okay အဲ့တော့အဲ့လိုမျိုးတွေကျွန်တော်လုပ်ခိုင်းလို့ရမယ်ပြီးရင်နောက်ဆုံးအတန်ရပြီဆိုလို့ရှိရင်ကျွန်တော်အဲ့အတန်ပေါ်မူတည်ပြီးတော့မှ video ကို create လုပ်ပြီး AI နေလည်းရှိတယ်နော် video အစားဆုံး create လုပ်ပြီး AI နေလည်းရှိတယ်ဆိုတော့အဲ့ဒါအကုန်လုပ်ပြီးတော့မှ YouTube channel မှာတင်မယ်ပြီးရင် YouTube monetization ရအောင်ရှောက်ဆိုတော့ဒီလို YouTube video လည်းကျွန်တော်တို့ဖန်တီးပြီးတော့မှ income ရှာလို့ရလာတယ်အဲ့တော့ဒါဒီ content creation အောက်က AI ကိုသုံးပြီးတော့မှငွေရှာတဲ့နည်းလမ်းတွေဖြစ်ပါတယ် okay နောက်တစ်ခုဆက်သွားအောင် coding ပိုင်းမှာလည်းကျွန်တော်တို့က website တွေစောင့်မယ်ဆိုရင် ChatGPT ကို code ရေးခိုင်းလို့ရတယ်နော်အဲ့တော့အစားဆုံး code ကိုရေးသူ့စီကနေပြီးတော့ website ကိုငါဘယ်လိုလုပ်ချင်တာ design လေးကိုဘယ်လိုလေးပြောင်းလိုက်ဆိုပြီးတော့ code ကိုရေးပြီးသွားရင်ကိုယ့်အကူဟိုဘက်မှာ ID ထဲမှာပြန်ထည့်ပြီးတော့ code ကိုမှန်စစ်
ကိုယ့်ကိုပြင်ညာရှိရင်ပြင်ဆိုလိုတဲ့ဘောကအစာအဆုံးရေးခိုင်းတာမဟုတ်တော့မှပဲကိုကုတ်ရေးတဲ့နေရာမှာသူကကူညီပေးနိုင်တဲ့အခြေအနေဖြစ်လာပြီအဲ့တော့ဒီ website building မှာနေမယ်ကျွန်တော်တို့နောက်တစ်ခုသူနဲ့ဆက်ဆက်ပြီးတော့ရှိတာဗာလဲဆိုလို့ရှိရင် website ကိုကျွန်တော်တို့က website ကိုရေးမယ်ပြီးရင်ကိုယ့်ရဲ့ကိုယ်ပိုင် product ကိုရောင်းလို့ရတဲ့ online e-commerce website အနေနဲ့ကျွန်တော်တို့ရဲ့ကိုယ်ပိုင် product ကိုရောင်းတဲ့အနေနဲ့စီကိုတွားလို့ရမယ်နောက်တစ်ခုက small and medium business တွေကို website ရေးပေးတဲ့ service ကို ChatGPT ကိုရေးခိုင်းပြီးတော့မှကုတ်ကူရေးခိုင်းပြီးတော့မှ service ပေးလို့ရမယ်ဒါနှစ်ခုရှိသွားပြီပေါ့နော်နောက်ဆုံးတစ်ခုကကျတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ခိုင်းလုပ်နေကြလိုမျိုးပဲ online website ထောင် blog တွေရေး article စီစောင်းပါးတွေရေးပြီးတော့မှ Google AdSense တို့ဘာတို့ကနေပြီးတော့မှဒီ publisher အနေနဲ့ဝင်ငွေရှာလည်းလုပ်လို့ရတယ်အဲ့ publisher အနေနဲ့ဝင်ငွေရှာတဲ့ batch ကြီးကိုကျွန်တော်ပြောမယ်ဆိုလို့ရှိရင်သူအကျယ်ကြီးရှိတယ် website ထောင်မယ်ကျွန်တော် blog လိုမျိုးရေးမယ် article တွေရေးမယ် sound bar တွေတင်မယ်လူတွေကကျွန်တော်တို့စီကိုလာဖတ်ကြတယ်ဆိုလို့ရှိရင်ကျွန်တော်တို့မှာ website ကို traffic ရလာပြီ website ကိုလူတွေလာကြည့်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီကြော်ညာထည့်လို့ရမယ်ကြော်ညာကနေအင်ကန်ရမယ် affiliate marketing လို့ခေါ် affiliate ကနေတွားလို့ရမယ် sponsorship တွားလို့ရမယ်အများကြီးပဲကျွန်တော်တို့လုပ်လို့ရတာရှိနော်အဲ့ဒီအားလုံးဒီ ChatGPT အကူအညီနဲ့ AI အကူအညီနဲ့လုပ်လို့ရနေပြီနောက် website ရေးတဲ့ဘပိုင်းတွေမဟုတ်သူက programming လိုမျိုး program complex ဖြစ်တဲ့ program တစ်ခုရေးတဲ့ဟာကိုလည်းတွားလို့ရတယ်အဲ့တော့ program တစ်ခုရေးမယ်အဲ့ program ကိုကျွန်တော်ပြန်ရောင်းလို့ရမယ်ဒါမှမဟုတ် program တစ်ခုရေးမယ်အဲ့ program ကို service အနေနဲ့ကျွန်တော်တို့ဟိုမှာ account ဖွင့်ပြီးတော့မှတစ်လောက်လစဉ်ချင်းနဲ့တုံးတဲ့ပုံစံမျိုးပြောင်းလို့ရမယ်အမျိုးမျိုးလို့ကျွန်တော်တို့လုပ်လို့ရလာတဲ့အနေထားမှာရှိအဲ့ကျွန်တော်တို့မှပဲဒီ forex trading နဲ့ပတ်သက်တဲ့ trading dashboard တစ်ခုကို ChatGPT အကူအညီနဲ့ကျွန်တော်ရေးနေတာရှိတယ် JavaScript ကိုသုံးပြီးတော့ပါပေါ့နော်ဆိုတော့နောက်ကြလို့ရှိရင်ပြီးတော့လို့ရှိရင်ကျွန်တော်ပြအောင်မယ် Okay တော့ forex trading နဲ့ပတ်သက်တယ်ဆိုမှနောက်ထပ် AI ကိုသုံးရတဲ့နေရာကအဲ့ trading နဲ့ investing ဖြစ်တယ်အဲ့တော့မှကျွန်တော် trading view လိုဟာမျိုးတွေမှာ indicator တွေကျွန်တော်ရေးမယ်ကျွန်တော်မှာ system တစ်ခုရှိတယ်ကျွန်တော် system ကိုကျွန်တော်က forex trading အတွက်ကိုသုံးမှုအတွက်ကိုကျွန်တော် indicator ရေးချင်တယ်အရင်တော့လို့ကိုယ့်ကို programming မတက်တော့ရေးလို့မရဘူးသူများကိုအခိုင်ဒါမျိုးမဟုတ်တော့ဘူး AI ကိုသုံးပြီးတော့မှ AI မှာကျွန်တော်တို့ဒီကုတ်ကိုရေးခိုင်းပြီးတော့မှ indicator စောက်လို့ရတယ်နော်ဆိုတော့အရင်မြန်သွားပြီအဲ့တော့ကျွန်တော်တို့ကိုမှရှိ system တစ်ခုကိုကျွန်တော်တို့သူ့ကိုပြပြမယ်သူကနေပြီးတော့အဲ့ဒါကိုကုတ်ရေးပေးပြီးတော့မှကျွန်တော်တို့ trading view မှာတင်မယ်ဒါမှမဟုတ်ရှင် MetaTrader 4.5 မှာတင်မယ်ဒါမျိုးတွေကျွန်တော်လုပ်လို့ရတာ okay indicator trade လုပ်တာအဲ့တော့က market forecast ပေါ့နောက်ပိုင်းမှာစဉ်းစားကြည့်ရအောင်လွန်ခဲ့တဲ့နှစ်ပေါင်း20လောက်ကရှိတဲ့ market ဈေးနှုန်းအတက်အကျ data တွေကိုယူပြီးတော့မှ AI ကိုပေးလိုက် AI ကိုမင်းဒီ data ကိုကြည့်ပြီးတော့မှနောက်3လအတွက်နောက်6လအတွက်နောက်1နှစ်အတွက်နောက်5နှစ်အတွက်ကို stock ဈေးကွက်ရဲ့ share ရဲ့ဈေးနှုန်းတွေရွှေဈေးနှုန်းတွေကျွန်တော်တို့ဒီ financial market ရဲ့ဈေးနှုန်းတွေကိုခံမှန်းပေးပါဆိုရင် focus လုပ်လို့ရလာလိမ့်မယ်။နော်အခုလဲတချို့ဟာလေးတွေရနေကျွန်တော်အကူတွေဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ market focus တွေကိုကျွန်တော် AI ကိုသုံးပြီးလုပ်နေရတယ်ရှိလာနေပြီ။အဓိက data ပဲ data ရလို့ရှိရင်အဲ့ဒီ data ကိုကျွန်တော်တို့သုံးပြီးတော့မှ market ကို focus လုပ်လို့အတွက်ကိုကျွန်တော် AI ကိုကိုညီတောင်းလို့ရလာလိမ့်မယ်။တဖြည်းဖြည်းနဲ့ပေါ့နော်။အခုလဲရနေ။ So ဒါဒီနောက်တစ်ချိန်မှာကျွန်တော်တို့ base stock ကိုဂိုင်ထားမလဲကျွန်တော်ဘာကိုဝယ်လို့ရှိရင် HMB ကိုဝယ်မလားကျွန်တော်တို့ဒီဟို stock ကိုဝယ်မလားဘယ် company ရဲ့ stock ကိုဝယ်ကျွန်တော်ဈေးမှလုံးတက်မယ် cryptocurrency ဈေးဘယ်လိုဖြစ်လာလဲဒါမျိုးတွေကိုကျွန်တော်တို့က AI ကိုဟိုအရင်အဟောင်း data တွေကို feed လုပ်ပြီးတော့ campaign ခိုင်းလို့ရတယ်အဲ့တော့ 100% မှန်မှန်တော့ပြောလို့မရ campaign တာကျွန်တော်အဲ့ campaign တဲ့ data ပေါ်မှာတုံးပြီးတော့မှကိုယ့်ရဲ့ကိုယ်ပိုင်ဉာဏ်နဲ့ပြန်ပြီးဆုံးဖြတ်လို့ရအောင်ကျွန်တော်အထောက်အကူတစ်ခုဖြစ်လာနိုင်တယ်ပေါ့လေဆိုတော့အဲ့လိုမျိုးကျွန်တော်တို့လုပ်လို့ရလာလိမ့်မယ်ဒါဒီ forex trading နဲ့ investing နဲ့ပတ်သက်တဲ့အပိုင်း okay နောက်တစ်ခုနံပါတ်4ဒါကတော့ consolidation အပိုင်းအဲ့တော့ consolidation အပိုင်းဆိုတာအခု AI ကအသစ်ဖြစ်နေတယ်အခုကျွန်တော်တို့မိတ်ဆွေတို့စီးပွားရေးလုပ်ငန်းတွေရှိရဲဆိုပါစို့စီးပွားရေးလုပ်ငန်းမှာကျွန်တော်တို့ AI ကိုတုံးပြီးတော့ဘယ်လိုကိုယ့်ရဲ့လုပ်ငန်းကိုလဲပတ်မလဲငါရဲ့လုပ်ငန်းမှာဘယ်လို AI tools တွေအသုံးချရင်ကောင်းမလဲဆိုတာကိုတော်တော်များမသိကြသေးဘူးအဲ့မှာမိတ်ဆွေက consolidation လုပ်လို့ရတယ် okay အခုရဲ့လုပ်ငန်းကိုဒီနေရာမှာလဲသွားအောင်ဒီနေရာမှာပို့ပြီးတော့မြန်သွားအောင်ဒီ AI tools ကိုတုံးတဲ့အခါမှာဒီ features တွေအကိုလိုတယ်အဲ့အတွက်ကုန်ကျစရိတ်ကဒီလောက်ရှိမယ်ဆိုတော့ consulting လုပ်လို့ရတယ်ဟုတ်လား consulting လုပ်လို့ရတယ်အဲ့တော့ဆိုပါစို့ကျွန်တော်ကဒီနေရာမှာ stuck ဖြစ်နေတယ်ကျွန်တော် AI ကိုအသုံးချပြီးတော့ဘယ်လိုလုပ်ရင်ကောင်းမလဲဆိုတာမျိုးကိုလာပြီးတော့ consult လုပ်ရင်ကိုကနိုင်နဲ့ consultation လုပ်ပြီးတော့သူ့ကို set up လုပ်ပေးလို့ရတယ်ဒါဒီ AI ကိုဘယ်လိုသုံးရမလဲဆိုတဲ့အပိုင်းကို consult လုပ်တာနောက် AI integration အဲ့တော့ကျွန်တော်တို့ရဲ့ကိုယ်ပိုင် application တွေရှိမယ်ကျွန်တော်တို့ကိုယ်တိုင်ထုတ်ထားတဲ့ application ရှိတယ်ဆိုလို့ရှိရင်အဲ့ဒါကို AI integrate လုပ်မယ် AI ထည့်မယ်ပြီးရင်ကျွန်တော်တို့ရဲ့လုပ်ငန်းတွေဒီ application ရဲ့လုပ်ငန်းဆောင်တာတွေပို့ပြီးတော့မြန်သွားရင်ကျွန်တော်သူများကိုကြောင်းတဲ့အခါမှာပို့ပြီးတော့လွယ်လာလိမ့်မယ်เนาะအဲ့လိုပဲလုပ်ငန်းကြီးတစ်ခုရှိတယ်သူ့လုပ်ငန်းမှာ AI ပစ္စည်းတွေ AI တွေသုံးကျင်တယ်အဲ့ဒါအကုန်လုံးကျွန်တော်တို့အခုရှိနေတဲ့ software တွေနဲ့ဘယ်လိုချိတ်ဆက်ရမလဲဆိုတော့သူတို့သိမှာမဟုတ်ဒါမျိုးတွေကျွန်တော် integrate လုပ်ပေးလို့ရတယ်အဲ့တော့ developer တွေအနေနဲ့လည်း
ကုတ်တွေကိုဘယ်လိုပေါင်းရမလဲဘယ်လို match ဖြစ်အောင်လုပ်ရမလဲဆိုတာမျိုးတွေကြိုပြီးတော့လေ့လာထားတဲ့ねအပြင်ကျွန်တော်တို့ဒီတာမန် business consultant တို့ကျွန်တော် marketing consultant တို့ဒီအနေနဲ့ AI ကိုသုံးပြီးတော့မှကိုယ့်ရဲ့ဒီ client တွေရဲ့ business ကိုဘယ်လိုပိုကောင်းအောင်လုပ်လို့ရမလဲ marketing process ကိုဘယ်လိုမြန်အောင်လုပ်လို့ရဒါမျိုးတွေကိုပို့ပြီးတော့မှလေ့လာထားတဲ့အချိန်လို့ကျွန်တော်မြင်တယ် Okay နောက်ဆုံး number 5 selling cost အဲ့တော့ကျွန်တော်စာသင်တာပေါ့အဲ့တော့စာသင်တဲ့ဘက်မှာလည်းကျွန်တော်နှစ်ပိုင်းရှိတယ်နံပါတ်1က AI ကိုဘယ်လိုအသုံးချမလဲဆိုတဲ့အကြောင်းစာသင်လို့ရဆိုတော့ AI မှာဟို prompt ဘယ်လိုရေးရမလဲဆိုတော့တည်နှုတ်လို့မဟုတ်ဒါ free ကျွန်တော် course တွေနဲ့အများကြီးကျွန်တော် free YouTube video တွေရှိပြီးသားလေ့လာလို့ရပြီးသားနေရာစုံမှာလေ့လာလို့ရတယ်ဒါပေမဲ့ကျွန်တော်ပြောချင်တာကဥပမာခုနကပြောသလို AI ရေးပုံရေးနည်းသင်တန်း AI ကုတ်ဘယ်လိုရေးလဲဆိုတော့သင်တန်းဒါမှမဟုတ်လို့ရှိရင် AI ကို integrate ဘယ်လိုလုပ်တယ်လဲကိုယ့်ရဲ့ application မှာဘယ်လိုချိတ်ဆက်ပြီးတောင်းရမလဲဆိုတဲ့သင်တန်းအဲ့လို AI နဲ့ဆိုင်တဲ့သင်တန်းတွေကိုကျွန်တော်တို့ပေးလို့ရမယ်နောက်တစ်နည်းကကျတော့ကျွန်တော်တို့ရဲ့ AI နဲ့မဆိုင်တဲ့တခြားသင်တန်းတွေကိုပါ AI ကိုအကူအညီယူပြီးတော့မှကျွန်တော်တို့ပို့ပြီးကောင်းအောင်လုပ်လို့ရတယ်ဥပမာဆိုကြပါတော့ကျွန်တော်မှာ digital marketing သင်တန်းတစ်ခုရှိတယ်ကျွန်တော် digital marketing သင်တန်းမှာဘာတွေထည့်ရမလဲဆိုတာကိုကျွန်တော်ကိုယ့်အကူစဉ်းစားပြီးတော့ထည့်ထားတယ်အဲ့တော့ထည့်ထားတဲ့ဟာကိုမှ AI ကိုပြပြီးတော့ဒါကိုယ့်ရဲ့ customer တွေကိုယ့်ရဲ့သင်တန်းသားတွေအနေနဲ့ပို့ပြီးတော့မှကောင်းဖို့ပို့ပြီးတိလာဖို့တက်လာဖို့အတွက်ဆိုလို့ရှိရင်ဘယ် topic တွေထပ်တိုးသင့်လဲဘာလေးတွေက detail ပို့ပြောသင့်လဲဘာလေးတွေကိုတော့ short သင့်တယ်ဘယ်ဟာကိုလုပ်သင့်လဲဆိုတာမျိုးအဲ့လိုမျိုးတွေကျွန်တော်တို့က AI ကိုမေးလို့ရမှာ ChatGPT ကို okay ငါ့ကိုဒီ outline ကိုပို့ကောင်းအောင်ပြင်ဆွဲပေးပါဒါဆိုရင်ကျွန်တော်တို့ပြင်ဆွဲခိုင်းလို့ရပြီးရင်အဲ့ပြင်ဆွဲထားတဲ့ outline ဟုတ်ပြီဒါလည်းသဘောကျပြီအဲ့တော့ outline အဲ့ဒီပြင်ဆွဲထားတဲ့ outline ရဲ့တစ်ခုချင်းစီမှာထည့်ရမယ့်အချက်တွေငါ့ကိုထပ်ပြောပြီးအဲ့လိုနည်းနဲ့ကျွန်တော်တို့က course outline တစ်ခုလုံးဖြစ်အောင်ဆွဲလို့ရနိုင်တယ်เนาะအဲ့တော့ဒါလုပ်လို့ရတယ်နောက်စာအုပ်ပါထုတ်လို့ရအောင်ဗျာမစာအုပ်ရေးခိုင်းတာမျိုး chapter တွေတွက်ခိုင်းတာမျိုးအများကြီးလုပ်လို့ရတယ်เนาะဆိုတော့ဒါတော့ကျွန်တော်သင်တန်းနဲ့ selling course အပိုင်းဖြစ်ပါတယ် Okay အဲ့တော့ကျွန်တော်အခုပြောရတာစုစုပေါင်း9ခုပဲရှိသေးတယ်တကယ်ကျတော့ area တွေအကျယ်ကြီးရှိသေးတယ်เนาะဥပမာကျွန်တော်ဒီ presentation လုပ်တာကျွန်တော် presentation တစ်ခုလုံးကျွန်တော် AI ကိုလုပ်ခိုင်းလို့ရသွားပြီဘာမှလုပ်စရာမလိုတော့ဘူးပုံတွေရောစာတွေအကုန်ထည့်ပြီးသားเนาะတချင်းဆက်ခိုင်းလို့ရတယ်ကျွန်တော်အခုဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ background music တွေကျွန်တော် AI ကိုတီးခိုင်းနေလို့ရတယ်ကျွန်တော်ဝယ်ထားတဲ့ service တစ်ခုရှိတယ် AI ကတချင်းတီးပေးတယ်အဲ့ TV ရဲ့တချင်းကိုကျွန်တော်က commercial license ဝယ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တချင်းဆိုလို့ရတယ်တီးလုံးရှိပြီးသားစာသားထည့်ရုံပဲအရင်လွတ်တော့ဆိုတော့ဒါတွေကကျွန်တော်တို့အများကြီးလုပ်လို့ရသေးတဲ့ဟာတွေပေါ့နော်လောလောဆယ်တော့ကျွန်တော်ဒီဗီဒီယိုမှာအချိန်အားဖြင့်အရင်မရရဖြစ်တဲ့အတွက်ကျွန်တော်တို့9ခုပဲကျွန်တော်ခြုံငုံမိအောင်ပြောထားတာဖြစ်ပါတယ်အဲ့တော့နောက်ထပ်ကျွန်တော်တို့အသေးစိတ် detail ဗီဒီယိုတွေလည်းဆက်ပြီးတော့ကျွန်တော်ပြောဖို့ရှိပါသေးတယ်အဲ့တော့ကျွန်တော်တို့ channel ကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင် subscribe လေးလုပ်ပေးပါဒီ TV ရောက်ကြည့်လို့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကို like လေးပေးခဲ့ပြီးတော့မှအားပေးလို့ရပါတယ်မင်္ဂလာရှိနေနေဖြစ်ပါသည်